မင်္ဂလာပါပရိသတ်ကြီးအေး HD7ချန်နယ်ကနေကြိုဆိုလိုက်ပါတယ်ဒီကနေ့ဗီဒီယိုထဲမှာတော့ကမ္ဘာတဝန်းလူတန်းပေါင်းများစွာတည်ဆုံခဲ့ရတဲ့ ဒီတွေ့ရှိချက်တွေအရဆိုရင်ခွေးလေးတွေရဲ့အနက်ခံအာရုံထူးကဲကောင်းမှုမှုကိုအသုံးချပြီးကိုဗစ်-19ကူးစက်ခံရတဲ့လူနာတွေကိုရှာဖွေဖော်ထုတ်နိုင်ဖို့ကြိုးပမ်းနေကြပါတယ်။လူ300သုံးဆက်ငါးဦးထံမှအာကောင်တိုးဘက်လေကျောင်းတိုးဘက်နမူနာတွေရယူပြီးပြုလုပ်ထားတဲ့သုတေသနအရလေ့ကျင့်ထားတဲ့ခွေးတွေဟာ PCR ကိုအနက်ခံရှာဖွေပြီးလူသားတွေရဲ့အသက်ကိုကယ်တင်နိုင်ခဲ့တဲ့ဖြစ်ရက်တည်းအများအပြားရှိခဲ့ပူပါတယ်။အခုအခါမှာလည်းသိပ္ပံပညာရှင်တွေဟာခွေးလေးတွေရဲ့အနက်ခံအာရုံဟာအန်တီဂျင်စစ်ဆေးမှုထက်ကိုဗစ် ၃ပတ်ကနေ၄ပတ်ခန့်ကြာမြင့်နိုင်ပါတယ်။ဒါပြင်ခွေးတွေဟာလူတွေရဲ့လက်မအောက်ဖက်ကနေယူထားတဲ့ခြွေတွေ၊လေကုတ်ကနေယူထားတဲ့ခြွေတွေကိုလည်းအနက်ခံပြီးဗိုင်းရပ်ကူးစက်ခံရခြင်းရှိမရှိလဲဖော်ထုတ်နိုင်ပါသေးတယ်။နောက်ထပ်ခွေးတွေကိုကိုရိုနာဗိုင်းရပ်ကူးစက်ခံထားရသူတွေဖော်ထုတ်ပေးဖို့အသုံးပြုတဲ့အခါရရှိတဲ့အကြီးမားဆုံးအကျိုးကျေးဇူးကတော့အချိန်ကုန်သက်သာခြင်းပဲဖြစ
နောင် 10 မိနစ်ဒါမှမဟုတ်တစ်နာရီအထိကြာမြင့်နိုင်ပေမဲ့ ခွေးတွေကိုအသုံးပြုပြီးစစ်ဆေးမယ်ဆိုရင်တော့ စက္ကန့်ပိုင်းပဲကြာမြင့်နိုင်ပါတယ် ခွေးတွေဟာဗိုင်းရပ်ကူးစက်ခံရသူကိုရှာဖွေပေါ်ထုတ်နိုင်နေဆိုတော့သူတည်တနာအများအပြားပြုလုပ်ခဲ့တာတောင်မှအချို့ဆရာဝန်တွေသိပ္ပံပညာရှင်တွေနဲ့အစိုးရတာဝန်ရှိသူတွေကဒါအပေါ်အယုံအကြည်မရှိတာမျိုးတွေရှိနေပါသေးတယ်။နောက်ထပ်စိန်ခေါ်မှုတစ်ခုကတော့လူတွေကခွေးတွေကိုအစစ်မြင့်လျှက်စစ်စံစာနည်းပညာမဟုတ်ဘူးလို့သတ်မှတ်ထားကြတာပဲဖြစ်ပါတယ်။တကယ်တော့လေ့ကျင့်ပေးထားတဲ့ခွေးတွေရဲ့စ
siwa sensor တွေ ပဲ ဖြစ် ပါတယ် ပရိသတ်ကြီးတို့ ရော အခု တင်ဆက် ပေး သွား တဲ့ အကြောင်း အရာ အပေါ် မိမိတို့ ရဲ့ အမြင် လေး ကို comment မှာ ဝင် ရောက် ဆွေးနွေး ပေး သွား ကြ ပါဦး နော် နောက်ထပ်လည်း အခုလို စိတ် ဝင် စား ဖို့ ကောင်း တဲ့ တရိတ်ဆန်တွေ ရဲ့ သဘော သဘာဝ တွေ နဲ့ ထူးဆန်း အံ့ဩ ပွဲ အကြောင်း အရာ တွေ ကို ဆက်လက် တင်ဆက် ပေး သွား မှာ ဖြစ် တဲ့ အတွက် ကျမတို့ရဲ့ HTZ channel လေးကို like နဲ့ subscribe လေး လုပ်ထား ပေးဖို့ တောင်း ဆိုလိုက်ပါတယ် ကြည့်ရှု အားပေးခဲ့ကြတဲ့ ပရိသတ်တွေ အားလုံးကို လည်း ကျေးဇူးတင်ပါတယ်ရှင်